အမေရိကန်ဂျပန်အိန္ဒိယနဲ့ဩစတြေးလျနိုင်ငံတွေဟာအိန္ဒိယပစိဖိတ်ဒေသမှာပူးပေါင်းဆောင်ရွက်မှုနည်းပြူအရာတွေကိုဖော်ဆောင်ပြီးအရှေ့တရုတ်ပင်လယ်နဲ့တောင်တရုတ်ပင်လယ်မှာတရုတ်နိုင်ငံရဲ့ရေချောင်းအားသာချက်တွေကိုထိန်းချုပ်ဖို့လှုပ်ဆောင်နေတယ်ဆိုတဲ့ထုတ်ပြန်ချက်တွေကိုတရုတ်နိုင်ငံကြားရေးဝန်ကြီးကကြာသပတေးနေ့ကပယ်ချခဲ့ပါတယ်။ဒီနေ့ကောင်းစင်တွေကိုလူတွေစိတ်ဝင်စားလာအောင်လုပ်တာဘယ်တော့မှရက်တွားမှာမဟုတ်ပါဘူး။ဒီစိတ်ကူးတွေကပစိဖိတ်ဒေသတွေအแทနဲ့အိန္ဒိယဒေသတွေအแทကပင်လယ်ရေမြုပ်လိုပါပဲ။လူတွေအာယုံစိုက်လာအောင်တော့လှုပ်လှုပ်ရချင်ရနိုင်မယ်။ဒါပေမဲ့ခဏလေးနဲ့ပျောက်ွယ်တွားတာပါပဲ။တရုတ်နိုင်ငံကိုထိန်းချုပ်ဖို့လှုပ်ဆောင်နေတယ်လို့တချို့ပညာရှင်တွေနဲ့ဒီမီဒီယာအဖွဲ့အစည်းတွေရဲ့အဆိုတွေကိုစန့်တင်ပြီးအင်ဒိုပစိဖိတ်နည်းပြူဟာပူးပေါင်းဆောင်ရွက်မှုဟာဘယ်နိုင်ငံကိုမှပြတ်မထားနေတာမရှိပါဘူး။တရုတ်အိန္ဒိယဆက်ဆံရေးနဲ့ပတ်သက်ပြီးဆက်ဆံရေးတိုးတက်နေတယ်လို့ဝန်ကြီးကပြောကြားခဲ့ပါတယ်။စန္ဒမှုတွေနဲ့အခက်အခဲတချို့ရှိတာကလွဲလို့တရုတ်အိန္ဒိယဆက်ဆံရေးဟာဆက်လက်တိုးတက်နေပါတယ်။ဒီပူးပေါင်းဆောင်ရွက်ရေးလုပ်ငန်းစဉ်မှာတရုတ်နိုင်ငံဟာတရဝင်းလုတ်ပိုင်ခွင့်နဲ့အကျိုးစီးပွားတွေကိုချမှတ်သွားပြီးတော့ဆက်ဆံရေးတည်မြဲအောင်လှုပ်ဆောင်နေပါတယ်။တရုတ်နဲ့အိန္ဒိယအနာဂတ်ဆက်ဆံရေးအတွက်နိုင်ငံကောင်းဆောင်တွေဟာညီမှန်းချက်နည်းပြဟာတွေကိုဖော်ဆောင်နေကြပါတယ်။တရုတ်နိုင်ငံကြီးနဲ့အိန္ဒိယစင်ကြီးဟာတိုက်ခိုက်မှာမဟုတ်ပါဘူး။အတူတူကခုံတွားမှာပါ။